Facebook media မှာပြန်လည်ကြိုဆိုလိုက်ပါတယ် Facebook ပြည်သက်ကြီးတွေအိမ်ဝေးသိဆန်လေးတွေနဲ့ပေါ်ပြကြည့်ပြတာဟာကလေးတွေအတွက်ဘာကြောင့်ကောင်းစေတယ်လဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးသားမှာဖြစ်ပါတယ်ကလေးတွေနဲ့အိမ်ဝေးသိဆန်လေးတွေအတူတူအပေါ်ပြပြီးကြည့်ပြတာဟာကောင်းမွန်တဲ့အချက်တွေအများကြီးရှိတယ်လို့သိရပါတယ်ခွေးလေးတွေကြောင်လေးတွေနဲ့အတူတူကစားပြီးအတူကြည့်တင်လာတဲ့ကလေးတွေမှာဘလို့ကောင်းကျိုးတွေရစေတယ်လဲဆိုရင်တော့တောင်ယူတတဲ့စိတ်တွေဖြစ်ပေါ်လာနေပါတယ်။ကလေးတွေဟာဘလောက်ပဲငယ်ပါစေသူတို့ချစ်တဲ့တိရစ္ဆာန်လေးတွေကိုတော့အစာကျွေးလိုက်ရေတိုက်လိုက်နဲ့တက်နိုင်သလားတောင်ယူဆောက်ရှောက်ပေးတတ်ကြပါတယ်။ဒါကြောင့်ပဲသူတို့ဟာတခြားသူတွေနဲ့ရှင်လိုက်ရင်တောင်ယူဆောက်ရှောက်တတ်တဲ့စိတ်တွေပုံရလာပါလေ။ကိုယုံကြည်မှုတွေပိုရှိလာစေနိုင်ပါလေ။ကလေးတွေအတွက်ခွေးလေးတွေကြောင့်လေးတွေဟာလူသားတွေလိုပါပဲ။အလင်းကြီးလေးသူတို့ပါလို့ခြင်းနဲ့ဘာဖြစ်ခြင်းလဲဆိုတာကိုအလိုလိုနားလည်လာနိုင်ပါလေ။သူတို့တွေတရိတ်ဆန်လေးတွေပေါ်မှာပြုမှုပြောဆိုတဲ့အခါတိုင်းအားငယ်ကြောက်လန့်နေတာမျိုးတွေမရှိပဲပေါ့ပေါ့ပါပါပဲဖြစ်ပါလိမ့်မယ်။ဒါဟာသူတို့တခြားသူတွေနဲ့ပြောဆိုဆက်ဆံတဲ့အခါမျိုးမှာယုံကြည်မှုအပြည့်နဲ့ပြောဆိုနိုင်အောင်အထောက်အကူပြုနေပါလေ။ညဝေတတဲ့အကျင့်တွေရှိလာနိုင်ပါတယ်။တရိတ်ဆန်လေးတွေနဲ့အတူကြီးပြင်းလာတဲ့ကလေးတွေဟာဘယ်အရာမဆိုညဝေတတဲ့အကျင့်မျိုးတွေလည်းရှိလာနိုင်ပါတယ်။ကလေးတွေဟာခွေးတွေကြောင့်တွေနဲ့အတူတူတယောက်တစ်ခုစီတယောက်တစ်ဝက်စီညဝေစားတဲ့အကျင့်မျိုးရှိကြပါတယ်။အစားစားဆိုလည်းအစားစားကစားစရာဆိုလည်းအတူကစားနေကြဖြစ်လို့သူတို့အရွယ်ရောက်လာတဲ့အခါမှာလည်းအခြားသူတွေကိုညဝေဖို့ကိုတည်ယူပြီးသားဖြစ်စေပါတယ်။အဲ့ဒီတင်ဟာလူလူချင်းကိုချင်းစာနာစိတ်ကိုလည်းဖြစ်ပေါ်စေနိုင်ပါလေ။ကျမ်းမာရေးနဲ့ညီညွတ်တဲ့အလေးချင်းလေးတွေလည်းပုံပြီးရရှိစေနိုင်ပါလေ။ကလေးတွေဟာသူတို့ခွေးလေးတွေကြောင်လေးတွေနဲ့အတူလမ်းလျှောက်ကြတာမျိုးရှိသလိုခွေးလေးကြောင်တွေကိုအစာကျွေးတဲ့အခါမှာလည်းကျမ်းမာရေးနဲ့ညီညွတ်တာတွေကိုရွေးချယ်ကြွေးကြတာဖြစ်လို့ကလေးတွေကသူတို့ကိုယ်တိုင်လည်းကျမ်းမာရေးနဲ့မြေတားကိုရွေးချယ်စားတော့တက်လာပါလေ။ဒီကိုမုံမမတွေကြာချစ်ချင်းတရားတွေပို့ပြီးဖြစ်ပေါ်စေနိုင်ပါလေ။ခွေးလေးတွေကြောင်လေးတွေပိုင်ဆိုင်ထားတဲ့ညီကိုမုံမမတွေဟာအတူတူကစားရင်းအချိန်ကုန်ဆုံးကြတဲ့အတွက်သူတို့ကြားမှာပို့ပြီးတန်ရုံးစီခိုင်မြဲလာပါလေ။ဘယ်လိုပျော်ရွှင်ရမလဲဆိုတာကိုကောင်းကောင်းသိရှိပြီးသူတို့ကြားမှာရံဖြစ်တာအငင်းပွားတာမျိုးလည်းမရှိသလောက်ရှားပါလေ။အထီးကျန်တဲ့လူမခံစားရသေးပါဘူး။တူရဲသောကလေးဖြစ်ရင်တော့မှခွေးလေးတွေကြောင်လေးတွေနဲ့အတူတူကြီးပြင်းလာရတာဖြစ်တဲ့အတွက်အထီးကျန်စိတ်ခံစားရတယ်လို့တူရဲသောကလေးဖြစ်လို့ဘယ်ရာကိုဆိုကိုယ်ပဲလိုချင်တဲ့အတ္တကြည့်ချင်တဲ့စိတ်ကလေးတွေရောပါစေပါလေ။စိတ်ဖြစ်စီမှုတွေလည်းကျော်ပါစေနိုင်ပါတယ်ခလေးဆိုပေမဲ့လည်းသူတို့ရဲ့နဲ့သူတို့စိတ်ဖြစ်စီမှုတွေရှိနိုင်ပါတယ်ចောင်းစာတွေကျူရှင်စာတွေညီကိုမောင်နှမတွေကြာစိတ်အခက်မသိဖြစ်တာတွေစားလေကိစ္စတွေကြာစိတ်ပင်ပန်းမှုတွေအနေနဲ့များဖြစ်ပေါ်တတ်ပါလေစိတ်ဖြစ်စီမှုတွေကြောင့်များဘက်ကောင်းကောင်းအိပ်မပျော်စေတော့ပါဘူးဒါလို့လည်းခွေးလေးတွေចောင်းလေးတွေနဲ့အတူဆော့ကစားလိုက်တဲ့အခါမှာတော့သူတို့စိတ်ပင်ပန်းမှုတွေကဖြစ်ရော့သွားပြီးတော့ပျော်ရွှင်မှုတွေကိုဖြစ်စေနိုင်ပါတယ်ခုလိုဘုသူတရစရာကဏ္ဍများအပြင်အခြားစိတ်ဝင်စားစရာဘုသူတများကိုလည်းညှို့ပြီးတော့မှဖြစ်တဲ့အတွက် Facebook ပြည်သက်ကြီးလည်းစောင့်မျှော်အားပေးကြပါအောင်နော်